ော့ဒီညီညာရေးဆွေးနွေးပွဲဆိုတာကတော့လေအဲကျွန်တော်ယုံကြည်တာကတော့ဒါလွတ်တော်ပြင်ပနိုင်ငံရေးပေါ့နော်အဲ့တော့တစ်ချိန်တည်းမှာပဲဟောဒီအခုလက်ရှိအစိုးရဦးဆောင်တဲ့ကာလမှာဟောလွတ်တော်ပြင်နိုင်ငံရေးကိုအားရမှုရှိပါတယ်လားလွတ်တော်တွင်နိုင်ငံရေးကဒီလွတ်တော်ကလို့ဟာဟိုလိုဘင်းစကားနဲ့ပြောမယ်ဆိုလို့ရှိရင်လက်ဖြတ်တယ်လို့ဖြစ်နေတာပေါ့နော်အခုဒီ NLD လွတ်တော်ကပေါင်းဆောင်ကြီးဒီအရင်တစ်ခေါက်လွတ်တော်ကိုကြီးတဲ့ခါမှာဒီဦးသိန်းစင်အစိုးရလက်ထက်မှာဒီလွတ်တော်နဲ့ဥပဒေပြိုးရေးနဲ့အောက်ချုပ်ရေးမှန်တိုင်းက check and balance ရှိတယ်ပေါ့နော်ဆိုတော့အခုကအဲ့လိုပုံစံမျိုးမရှိဘူးပေါ့နော်ဒီအဲ့တော့ဒီဟာက level တစ်ဖက်ကဆိုလို့ရှိရင်တော့ဒီကျွန်တော်ရဲ့ဒီဖွဲ့စည်းပုံချေခံဥပဒေတွေလည်းနည်းနည်းတော့ဆိုင်တယ်သမရစနစ်ကိုဒီဟိုတဝက်တစ်ပြက်နဲ့ကျင်းပတယ်ပေါ့နော်အခုကကျွန်တော်ရဲ့ခြေခံကသမရစနစ်လားပါလီမန်စနစ်လား level တည်တည်ကိုယ်ကိုယ်မရှိတာလည်းပါတယ်ပေါ့နော်လွတ်တော်ကိုအစိုးရကနေပြီးတော့အဲ့လိုထိန်းချုပ်တဲ့ပုံစံမျိုးဖြစ်နေရင်တော့ဒီကျွန်တော်တိုင်းပြည်ကျွန်တော်ပြည်သူလူထုတွေမျှော်လင့်နေတဲ့ဥပဒေကောင်းကောင်းတွေထွက်ပေါ်လာဖို့ကတော့ခက်ခဲရှိလိမ့်မယ်လို့ကျွန်တော်ယုံကြည်တယ်။တစ်ဖက်ကလွတ်တော်ခင်းကျင်းပုံစံမျိုးကိုလည်းပဲပြောင်းတင့်နေပြီထင်တယ်။တနည်းကောင်ထိုင်တဲ့ပုံစံမျိုးဟောအစားပုံစံဟောပြောင်းတင့်တယ်လို့ကျွန်တော်ထင်တယ်။ဒီကော်မတီတွေကိုလောက်ပိုင်းခုပိုပေးပြီးတော့မှဒီ plenary တွေကိုနည်းနည်း short တဲ့ပုံစံမျိုးဖြစ်စေချင်တယ်။ဟုတ်ကဲ့။ CNLD အနေနဲ့နော်ကျွန်တော်တို့အကယ်၍ရွေးကောက်ပွဲပြီးတဲ့ကာလမှာကျွန်တော်တို့နေဒီမိတ်ဖက်တွေလောက်ရမယ်လို့ဆိုရင်ဘယ်လိုပါတီတွေကိုမိတ်ဖက်လုပ်မယ်လို့စိတ်ကူထားပါလဲခင်ဗျဆိုတော့ဒီကိစ္စကကျွန်တော်တို့ကိုလည်းပဲတချို့တွေကဒီဥမာဆိုလို့ရှိရင် NLD ရဆိုလို့ရှိရင်လည်းဟိုချင်းပင်နဲ့ကျဲရွာတွေတချို့မှာကျွန်တော်တို့ကိုဟိုကျန်းခံရေးနဲ့ဒီ CNLD နဲ့ချင်းပါတီနဲ့ကမဟာမိတ်ဖွဲ့တယ်ဆိုပြီးတော့မဟုတ်မမှန်တရင်လွန့်တာလည်းရှိတယ်ပေါ့နော်ဟုတ်ဒါကလည်းသူတို့ရဲ့ရည်ရွယ်ချက်ကရှိမှာပေါ့အဲ့တော့ဒါကမဖြစ်သင့်ဘူးကျွန်တော်တို့ပါတီအနေနဲ့ကဒီချိန်မှာဘယ်ပါတီနဲ့မှကျွန်တော်တို့မဟာမိတ်မဖွဲ့တယ်လို့ဘယ်ပါတီနဲ့မှကျွန်တော်အပြေယူမရှိဘူးဘယ်ပါတီနဲ့မှဒီရွေးကောက်ပွဲဆိုင်ရာညှိနှိုင်းမှုတွေမရှိပါဘူးကျွန်တော်တို့မရှိသေးဘူးအဲ့တော့ကျွန်တော်တို့ကဒီ UNA ဆိုတဲ့တိုင်းဒါမဟာမိတ်ထဲမှာလည်းမဝင်တယ်လို့ NBF ဆိုတဲ့တိုင်းဒါမဟာမိတ်ထဲမှာလည်းမဝင်ဘူးကျန်းခံရေးအပေါင်းပါအောက်စုဆိုတဲ့ဟာတွေထဲမှာလည်းမဝင်တယ်လို့ကျွန်တော်တို့က NLG ရဲ့အောက်စုထဲမှာလည်းမဝင်ဘူးအဲ့တော့ကျွန်တော်တို့ကလွတ်လပ်တဲ့ဒီနိုင်ငံရေးပါတီပေါ့နော်ဟောဒီအနောက်ဖွဲ့ကျင်းတဲ့နိုင်ငံရေးပါတီအနေနဲ့ကျွန်တော်ရည်တည်တယ်ဒါပေမဲ့တခုရှိတာကတော့ရုပ်ကိုပွဲအလွန်မှာရုပ်ကိုပွဲမတိုင်ခင်မှာတော့ခုနပြောတယ်လို့ဘယ်ပါတီနဲ့မှကျွန်တော်တို့ကြိုတင်နှိမ့်နှိုင်းတာတွေနောက်ဒီမဟာမိတ်ဖွဲ့တာလည်းကျွန်တော်ပြုတ်လို့မှာမဟုတ်ဒါပေမဲ့ရုပ်ကိုပွဲအလွန်ကြက်လို့ရှိရင်ဒါကတော့ဒီလူအပ်တယ်လို့ဒီဥမာဒီပူပေါင်းဆောင်ရွက်တဲ့နေရာမှာလူအပ်တယ်လို့ဒါကတော့ကျွန်တော်ရဲ့ရရှိထားတဲ့ပြည်သူလူထုကပေးတဲ့မဲအပေါ်မှာလည်းမူတည်မယ်။နောက်နိုင်ငံရဲ့ချင်းချင်းပေါ်မှာလည်းမူတည်မယ်။အဲပေါင်းဆောင်ကျွန်တော်ဒီအဲ့ဒီနေရာမှာရုပ်ကိုပွဲအလွန်မှာကြက်တော့ကျွန်တော်မှန်းထားတာကတော့ NLD ပါတီတစ်ခုတည်းအနေနဲ့အစိုးရဖွဲ့နိုင်မှာမဟုတ်တော့ဘူး။အဲ့ဒီချင်းကြလို့ရှိရင်ပါသောဆောင်ဒီနေရာမှာနည်းနည်းပြောမယ်ဆိုလို့ရှိရင်အခု664ကနေပြီးတော့ပြည်တော်စုလွှတ်တော်ကနေပြီးတော့သမရကိုရွေးတဲ့ခါမှာဟိုထက်ဝက်ပြည်ဖို့က333အခု NLD က380ကျော်ရတယ်ဆိုတော့2020ရွေးကောက်ပွဲကြရင်300ထက်မရတော့ဘူးဒါကျွန်တော်ရေမှတ်ပြောမှချက်တိုင်းရင်းသားပြည်နယ်မှာလွှတ်တော်အမတ်နေရာက200ကျော်ရှိတယ်အဲ့ဒီထက်မှာတိုင်းရင်းသားပါတီတွေကထက်ဝက်လောက်ကျွန်တော်100လောက်ကျွန်တော်ခိုင်ထားရင်ဘေပါတီကမှတိုင်းသားပါတီမှာပါပဲနဲ့အစိုးရဖွဲ့နိုင်မှာမဟုတ်ဘူးဆိုတော့ကျွန်တော်ရဲ့အခြေခံယူဆချက်ပေါ့နော်ကျွန်တော်ရဲ့မျှော်မှန်းချက်ဖြစ်နေတဲ့အတွက်ကြောင့်အဲ့ဒီအချင်းချင်းကိုကျွန်တော်ဖန်တီးနိုင်တဲ့ကျွန်တော်ပြည်သူလူထုကလည်းတိုင်းသားပြည်သူလူထုကလည်းအဲ့ဒီဟာကိုဟိုအဲ့ဒီအတိုင်းကျွန်တော်တို့ကရည်တည်ပြည့်မယ်ဆိုလို့ရှိရင်2020ရုပ်ကပွဲအလွန်မှာကျတော့ဘေပါတီနဲ့ကျွန်တော်အစိုးရဖွဲ့မယ်ဘယ်သူတွေနဲ့ကျွန်တော်ကလက်တွဲဆောင်ရွက်မယ်ဒါတွေကတော့နိုင်ငံရေးကျွန်တော်တို့လူချင်းတဲ့တိုင်းသားအရေးရင်းချမ်းရေးဒီဖက်ဒရယ်အရင်နဲ့ပတ်သက်ပြီးတော့တိုင်းဒါခွင့်ရေးကိုအခြေခံပြီးတော့ဒါကတော့နှိမ့်နှိုင်းမှုကတော့လာနိုင်မယ်ဆိုတော့ကြိုတင်ပြီးတော့ပြောလို့တော့မရဘူးပေါ့နော်ဟုတ်ကဲ့ပါခင်ဗျာ slide ချေကိုတွက်သွားသလိုပဲเนาะတခြားလူတွေလည်းတွက်ဆမိမယ်လို့ထင်ပါတယ်အဲ့တော့ယခုလက်ရှိအစိုးရကဟောဒီနိုင်ငံရေးပါတီတွေပေါ်မှာဆက်ဆံတာ neutral မှုရှိပါလားခင်ဗျာတ
opposition party called it a take hand party a bar win but no the Nangai party the child party in it Pupons on your moody detail pupil or she didn't the original to Timbar also a cougar general got doing good young gala chinita one no a doing good young gala ma the stakeholder along but no the design ya pussy the party along the Nangai pussy the along Pupons on your muga yan easy day a cougar general Nangama Pitore zero the parliament democracy came out Uno came my yoga boy don't change Salonga Unuka Pieta Nayari Cajero a shabba jiri go lungwa absolute power led to absolute what about not the corruption but no so they catch Elu pungsa new power corruption pit tuan nai de bono. Elu tuai cao ceno aro min da aro di ching aro tuah di lu web siam habe tuah aro piatan nai dau. Ramen na thong na se elu ma jero be baji ma piatan nai mia se ching uda di elu pit ching a pin dan da yi jero dan bi yi ma bu bi lo min nai mu le la le me lo ceno yong ji ba de. Ni gong jo ni ne bo li ceno lo. ဒီနှစ်ထောင်၂၀ရွေးကောက်ပွဲမှာရွေးကောက်ပွဲကော်မရှင်ထုတ်ပြန်ချက်အရမေးပေးမဲ့သူက၃၆တန်းလောက်ရှိပါတယ်။အဲ့တော့မြို့သားမေးပေးမဲ့လူက၁၈တန်းရှိပြီးတော့မြို့သမီးက၁၉တန်းရှိပါတယ်။တခါမှမေးမပေးဘူးတဲ့လူငယ်မဲဆန္ဒရှင်က၅တန်းလောက်ရှိပါတယ်။အဲ့တော့မြို့သမီးမဲဆန္ဒရှင်နေနဲ့လူငယ်မဲဆန္ဒရှင်နေအားကောင်းတယ်လို့ပြောပါမှာပေါ့နော်။အဲ့တော့ CNLD အနေနဲ့ ဒီအမျိုးသမီးမဲဆန္ဒရှင်တွေအတွက်မက်ဆေ့ချ်တစ်ခုလောက်ဗာမြပေးချင်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ရဲ့တိုင်းပြည်ဟာဒီတောက်လျှောက်ဒီဆီအာနာစင်စနစ်ရဲ့အောက်မှာကျွန်တော်နေတဲ့ခါမှာမဆလာတောက်လျှောက်ဒီနဝတောက်တောက်လျှောက်ခင်မှာနေတဲ့ခါမှာဟိုဒီ2013မှာအချင်းချင်းပြောင်းလဲလာတဲ့ခါမှာဟိုတက်ကြီးပိုင်းတွေကနေပြီးတော့ ဒီနိုင်ငံကြီးကိုဝင်လာတယ်ပေါ့နော်ဒီလူငယ်တွေကတော့လည်းအဆင်သင့်မဖြစ်ခဲ့တာလည်းပါမှာပေါ့နော်ဒါပေမဲ့ကျွန်တော်သူတစ်ဖြစ်ကကျွန်တော်ရဲ့တိုင်းပြည်မှာကအထူးသဖြင့်အရှိတိုင်းနိုင်ငံတွေမှာကဒီနိုင်ငံကြီးဆိုတာကိုလူကြီးပိုင်းလောက်အမယ်လို့သူကခံယူချက်ကရှိတာပေါ့နော်အဲ့ဒီခါကျတော့ခုနောက်ပိုင်းကျတော့တဖြည်းဖြည်းနဲ့ဒီဆင်နှစ်ကျော်လာတဲ့ခါမှာလူငယ်တွေနေရာပူရတင်ပြီးလူငယ
ကကုံသွားဟောပေါ့တပိပိနဲ့ရော့ကြတင်ပြီးပေါ့နော်ဒါဘယ်လန့်လုပ်တင်ပြီးလူငယ်ရဲ့ဟိုနိုင်ငံရေးအမြင်အသင့်နဲ့ပေါင်းဆက်တင်နေဆိုတဲ့ဟာတွေကျွန်တော်ပါတီကတော့ခံယူထားတဲ့အတွက်ကြောင့်ကျွန်တော်ပါတီမှာလူငယ် policy နဲ့ဒီအမျိုးသမီးဟိုမူဝါဒကိုတည်ချဖို့ကျွန်တော်ရည်ဆွဲထားပါတယ်အထူးသဖြင့်ကျွန်တော်ချင်းပြည်နယ်မှာကြီးမယ်ဆိုလို့ရှိရင်လည်းအမျိုးသမီးတွေမှာဟိုကျွန်တော်ရဲ့ချင်းတဲ့ထုံတန်းဥပဒေတွေအရအမျိုးသမီးတွေရဲ့ခွင့်ရဒီဘက် အမြင်နဲ့ကြည့်မယ်ဆိုလို့ရှိရင်နားရတဲ့ရှိတယ်ပေါ့နော်ဆရာဒီအမွေခေါ်ဝေးချင်းကစတို့ချူဟာတွေစေတကကျွန်တော်ဒီဟာတွေကိုလည်းပဲပြန်ပြီးတော့သုံးသပ်ပြီးတော့အမျိုးသမီးတွေရဲ့ဟိုဒီလူနေမှုအဆင့်တန်းတွေတို့ရဲ့ခွင့်ရမြင့်တင်လာဖို့အရေးကိုလည်းပဲကျွန်တော်ပါတီကဒါကိုပြင်ဆင်ထားတာရှိပါတယ်အဲ့ဒါအတွက်ကြောင့်ဒီအမျိုးသမီးနဲ့ဒီလူငယ်တွေဟာလည်းပဲဒီကျွန်တော်တို့ရဲ့ပ